တရုတ်နိုင်ငံအရှိမြောက်ပိုင်းရှိချုံတွယ်တွေတက်နေတဲ့ဝရန်ဒါတွေနဲ့ပြိုကျပျက်စီးနေတဲ့ကွန်ကရစ်နံရံတွေကြားမှာရှောက်သွားနေတဲ့ကျွဲနွားတွေရှိရာဈေးကန်အိမ်ကြီးတွေကဝယ်ယူသူမရှိတဲ့အတွက်ပျက်စီးသွားတဲ့တရုတ်အိမ်ချမ်းမြေဈေးကွက်ရဲ့တင်ကြတာတွေဖြစ်ပါတယ်။အိမ်ချမ်းမြေကုမ္ပဏီ Greenland Oslo ဟာ2010ခုနှစ်မှာလူဦးရေ6သန်းရှိတဲ့စက်မှုမြို့တော်ရှန်ယန်အနီးကတောင်ကုန်းတွေမှာအင်းရစီမံကိန်းကိုစတင်ခဲ့ပြီးအင်းချမ်းမြေကဏ္ဍအရှိန်အဟုန်နဲ့ကြီးထွားလာစေခဲ့ပါတယ်။ဒါပေမဲ့နှစ်နှစ်လောက်အကြာမှာပြည်내အစိုးရကပြောင်မြောက်တဲ့ဘေးဒုက္ခလက်ရာတွေနဲ့ဥရောပပုံစံဈေးကန်အိမ်ကြီးတွေအလုံး260နဲ့ခန်းထားတဲ့အင်းရစီမံကိန်းကိုဖျက်သိမ်းခဲ့ပါတယ်။နိုင်ငံရေးအရာဆက်နွယ်နေတဲ့လူကုန်တန်းတွေအတွက်လက်ပွဲဥယျာဉ်တွေအဖြစ်မျှော်မှန်းထားတဲ့အင်းရတွေမှာအခုတော့လယ်သမားတွေကထုံရက်စိုက်ပျိုးဖို့ပြင်ဆင်နေကြပြီးစီမံကိန်းမအောင်မြင်ရခြင်းရဲ့အကြောင်းအရင်းကိုဒေသခံတွေကတန်တရားရှိနေကြပေမဲ့ရှင်းရှင်းလင်းလင်းမသိကြဘူးလို့ဆိုပါတယ်။ဒေသတွင်း Greenland အုပ်စုရုံးမှတာဝန်ရှိသူတဦးကိုမှတ်ချက်ပေးဖို့တောင်းဆိုခဲ့ပေမဲ့ကုမ္ပဏီကသတင်းတောက်ရဲ့နောက်ထပ်ဆက်သွယ်မှုကိုငြင်းပယ်ခဲ့ပါတယ်။ပုံမှန်လင်းလင်းပြောရရင်ဒါကတရားဝင်အကျင့်ပြတ်ချစားမှုကြောင့်ပါပဲရန်ပုံငွေတွေကိုဖြတ်တောက်လိုက်တဲ့အတွက်မနိုင်မနေဖြစ်ပြီးတဝက်တစ်ပြက်နဲ့ရက်ဆိုင်လိုက်ရဖို့ရှိတယ်လို့ကောင်းအမည်ရှိလယ်သမားတို့က AFP ကိုပြောပါတယ်ဒါကတာမန်လူတွေအတွက်တိဆောက်ခဲ့တာမဟုတ်ပါဘူးဒီအိမ်တွေကိုတန်းနဲ့ချီတဲ့ဈေးနဲ့ရောင်းဖို့စီစဉ်ခဲ့ပေမဲ့တထဲတွေကတလုံးမှမဝယ်ခဲ့ကြဘူးလို့သူကဆက်ပြောပါတယ်